လူမောကွန်ရဲ့စာမျက်နှာမှာပြန်နံခဲ့တဲ့စားသောက်ဆိုင်ဒီဇိုင်းတွင်ဘုံကြီးတပါအားအမျိုးသားနှစ်ဦးမှဝိုင်းဝန်းရိုက်နှက်တဲ့ဖြစ်စဉ်မှာအမျိုးသားနှစ်ဦးကိုထောက်ချက်နယ်မြေရဲစခန်းမှာအမှုဖွင့်အရေးယူထားတယ်လို့သိရပါဗျ။အမှုကတော့ထောက်ချက်မြို့နယ်မှာနေထိုင်တဲ့အမျိုးသားတအူးကတရားလိုပြုလုပ်ပြီးအမှုဖွင့်ခဲ့တာဖြစ်ပြီးဘုံကြီးကိုဝိုင်းဝန်းရိုက်နှက်ခဲ့တဲ့အမျိုးသားနှစ်ဦးအနက်တအူးကအဲ့ဒီစားသောက်ဆိုင်ရဲ့ဆိုင်ပိုင်ရှင်ဖြစ်ပြီးတော့သူ့ကိုတော့ဖမ်းဆီးထားပြီးရိုက်နှက်ရာမှာအတူပါဝင်တဲ့အမျိုးသားနောက်တအူးကတော့ထွက်ပြေးတိမ်းရှောင်နေပါတယ်လို့မြောက်ပိုင်းခရိုင်ရဲတပ်ဖွဲ့မှရဲအယားရှိတအူးကပြောပါတယ်ဖုန်းကြီးကဖွင့်တာမဟုတ်ဘူးလေအဲ Facebook မှာတွေ့လို့တယောက်ကနေပြီးတော့အဲထောက်ချက်နာတယောက်ကဖွင့်လိုက်အဲအမှုတော့လာတိုင်းတော့တခါဖွင့်ပါလားအဲ့ဒါရောပြန်ဖေးရောပြန်ရောက်သွားပြီရောပြန်ရောက်တော့ဒီညနေတော့သူ့ကိုသွားပြင်တယ်သူပြောတယ်တဲ့အဲဘုန်းကြီးကဒဏ်ရာရဒဏ်ရာတော့နည်းနည်းရသွားတာပေါ့ရသွားတဲ့ခါကျတော့သူ့ကိုတက်ကြီးဖုန်းကြီးနဲ့ဖြစ်တော့အိုင်နာလူကြီးကသူအဲအမှုကသူနေတဲ့ကြောင်းကိုပြန်ပို့ပေးလိုက်တယ်အဲ့ဒါအခုဒီနေ့ညနေတော့သွားပြင်တယ်လို့ပြောတယ်တဲ့တခါကအဲ့လိုပြောဟိုသွားတိုင်လိုက်တော့သွားတိုင်အဲ့ဒါသွားတိုင်တော့အမှုဖွင့်ဖြစ်သွားတာပေါ့အဲ့လိုဆိုဘုန်းကြီးကသွားဖွင့်တာတော့မဟုတ်ဘူးအဲ့ဒီအမျိုးသားနှစ်ဦးကိုတော့ဘာ1256မြင်းဆောင်2019ရာစသက်ကြီးပုံမှာ259မြင်းဆောင်323မြင်းဆောင်134နဲ့အမှုဖွင့်အရေးယူထားပါတယ်လို့သိရပါတယ်ဖြစ်ပွားခဲ့တဲ့ဖြစ်စဉ်မှာဖုန်ကြီးတပါကအဆိုပါစားတောက်ဆိုင်တွင်အရက်လာရောက်ဝေယူရမှာစတင်ဖြစ်ပွားခဲ့တော့လေတင်ငန်းဝစ်စင်ထားတဲ့ဖုန်ကြီးအားအခုလိုရိုင်းနှက်ခဲ့တာကလည်းစိုင်းပိုင်ရှင်ဘက်ကမှားယွင်းခဲ့တယ်လို့မင်္ဂလာရုံမြို့နယ်တန်ကနာရီကအဖွဲ့မှအကျိုးတော်ဆောင်ဆရာတော်ဦးနော်ဘာသာကအခုလိုမိကြားခဲ့ပါတယ်။ဆက်စပ်ဖြစ်ကြီးလိုမှာဟိုကြီးတပါးရဲ့အရက်လာဝယ်လို့အဲအရက်လာဝယ်နေအခါမှာသူတို့ကတောင်းပန်ရမရောက်ဘူးတဲ့မရောက်ပြင်းနေဘူးဆိုပြီးတော့အဲ့မှာသာသနာဆက်ဖြစ်ပေါ့။အဲသာသနာဆက်ဖြစ်နေတဲ့အခါကျတော့ဦးစိုးတို့ပြအကြောင်းကြားတယ်။အကြောင်းကြားတော့ဦးစိုးကလည်းချစ်ချင်းမသွားနိုင်ဘူးလေ။ဟိုစိုင်းစီကံထက်ရဲ့ဖွဲ့လို့ကိုလိုက်ပြီးတော့အကြောင်းကြားရတာပေါ့။အဲလိုက်ပြီးတော့အကြောင်းကြားပြီးတော့အဲ့စီကံထက်ရဲ့ဖုန်းကြီးတွေကကြွားသွားတယ်။ကြွားသွားပြီးတော့အဲ့မှာပြဿနာတွေဖြစ်စီတွေကိုဦးစိုးဒီအကြောင်းကိုခေါ်လာခဲ့တယ်ဘယ်လိုကြောက်အောင်။ကြောက်ရောက်တဲ့ခါကျတော့ဦးစိုးကနှုတ်နှစ်ဖက်ဆရာလိုကြီးကိုလည်းမေးတယ်လေ။ဒါလို့ဒီကိစ္စကဆရာလိုကြီးအဲ့ဆရာလိုကြီးသာသနာညွှန်ပြမှုကြောင်းနဲ့နှစ်ကိုငန်းနဲ့ညီနေတဲ့ဖုန်းကြီးကိုမကောင်းလည်းမကောင်းဘူးလို့အဲ့လိုဆိုတော့အဲဆရာတော်ရဲ့ဆရာတော်ရှိပြီးတော့ကြီးလုံးပါဆရာနဲ့တခါတကမှရည်ပြီးရှေ့ဖို့ကောင်းတယ်တဲ့အဖြစ်ကြီးအော်လုတ်ပြပါခင်ဗျာလေဆိုပြီးတော့ဦးစိုးဒီမှာခုံရက်ပဲကြီးလုတ်ပြလိုက်တာသမဏဆန်ကပဲလုတ်လိုက်ပြီလားဖုန်းကြီးကလည်းကျင်နာတယ်အဲ့ဒီတကာပဲကလည်းကျင်နာတယ်ဆိုတော့ဦးစိုးကအဲ့နောက်နောက်မဖြည့်ဖို့အဲ့ဒီဆိုင်ထဲမှာလေဒီကိစ္စနဲ့ပတ်သက်နောက်နောက်မဖြည့်ဖို့ဘာလဲဖုန်းကြီးတာဝန်ယူပါတယ်ဆိုပြီးတော့ခုံရက်ရေးပြလိုက်တာပဲပြီးခဲ့တဲ့နိုဝင်ဘာလ28ရက်နေ့နေ့လယ်2နာရီခန့်ကမင်္ဂလာရုံမြို့နယ်ထောက်ကျံမြို့ရှိလာမင်းသာစားသောက်ဆိုင်မှာဘုံကြီးတပါးကိုအမျိုးသားနှစ်ဦးမှဝိုင်းဝန်းရိုက်နှက်ခဲ့တဲ့ဖြစ်စဉ်ဖြစ်ပွားခဲ့တာဖြစ်ပါတယ်။အဲ့ဒီဖြစ်စဉ်တွေကိုရိုက်ကူးထားတဲ့ဗီဒီယိုဖိုင်လူမှုကွန်ရက်စာမျက်နှာပေါ်မှာပြန့်နှံ့ခဲ့တာဖြစ်ကအဆိုပါဗီဒီယိုဖိုင်နဲ့ပတ်သက်ပြီးလူမှုကွန်ရက် Facebook စာမျက်နှာပေါ်မှာဝေဖန်မှုတွေမြင့်တက်ခဲ့တာဖြစ်ပါတယ်။